ဒီနေ့မှာ 25 ရက်ဒီမှာပြန်ပြီးတင်းစားတခြင်းကိုအောင်ထက်နဲ့အားရစင်မှာမြင်တာအဖွင့်အနေနဲ့ပြောပြပေးခဲ့တာဖြစ်ပါတယ်။ဒီရောင်းတန်းဆောင်များရဲ့ပေါ်ဖော်မန့်စတူတင်ဆက်ပေးခဲ့ပါတယ်။ဒီပြန်ပြီးတင်းစားဖို့တည်ရဲ့ဆရာအောင်နိုင်စံကနေပြီးတော့ရေးဆက်ပေးထားတာလည်းဖြစ်ပါတယ်။လူကြီးမြတ်ဟောကြားတာတကယ်ကနေအချိန်မှာအောင်ထက်နဲ့အားရစင်မှာမြင်လို့ရတော့တဲ့တခြင်းနေနဲ့ပြောပြပ